ဒီနေ့ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ ကြာမလားကြာမလားနော်အဲဘုံဘုံကဒီလာတာဘုံဘွဲ့လူဘွားတမီလေးညာသူတို့ရဲ့မွေးနေ့အတွက်အသက်60ကြီးတဲ့အပြီးကိုကျမကြီးမစရတယ်ဆယ်နှစ်လောက်ရှိဒီနိုင်ငံညမှာပေါ့ဒီမှာပြည်ထဲမှာတော့လွန်ခဲ့တဲ့3-4နှစ်ကဆက်သေးတယ်အဲ့လိုလာပြီးတော့ကျမကြီးဆက်လာရင်ဘာသာရေးအတွက်ဘုံဘွားလိုက်ပြီးတော့မှတ်တမ်းတင်ဒီကူအီယာနဲ့ အချိန်မော်နဲ့ရင်းပြီးတော့သူကလုံသမားရရှိရေဒီမြန်မာနိုင်ငံကုမ္ပဏီဆိုတော့ဒီမှာရှိနေလူငယ်တွေရဲ့အခက်အခဲဦးစင်းရဲ့အမျိုးသားရေးစိတ်ဓာတ်နဲ့အပြန်အလှန်မေးကြည့်တာပေါ့လုံသမားရဲ့လည်းမနေနိုင်စေချင်ဘူးမြန်မာနိုင်ငံလူငယ်လည်းဒီကိုတက်လာပြီးတော့အချိန်နေဆုံးရှုံးလုံအားနေဆုံးရှုံးမဖြစ်စေချင်ဘူးသဘောပေါက်လားမသိဘူးအဲ့လိုအဲ့တော့ဒါကောင်နဲ့အခုရောက်တော့ဟို ဒါလုံသမားအခုလုံနေတယ်ကောင်လုံနေပါနေတော့အဲ့ဒါပြောပါဦးတပည့်တော်ကဘူးတပည့်တော်လုံတော့တော့လုံသမားတွေအခုဒုက္ခရောက်လို့ရှိရင်လိုက်ကူညီပေးတယ်အေးဟုတ်ပြီဥမာဒုက္ခလာတာမရတာတွေဥမာဟဲ့ဟဲ့တို့တွားလိုက်တစ်ခေတ်ရတော့တပည့်တော်လိုက်ကူညီပေးတာပါအဲ့တော့မေးကျင်တာတော့ပါမင်းနဲ့မရဘူးလေတပည့်တော်နာမည်ထိုင်းမှာတော့တပည့်တော်ကလူပြီးများတော့အီကလေးလိုအတည်များတယ်အီကလေးဟုတ်ကဲ့ထိုင်းရအီကလေး ထိုင်ရလူဒီမြန်မာလီမြပြီအတိမြားတယ်တပည့်တော်ဖပတဲမှာနေပြဖပတဲ့ဟောဖပတဲ့ဆိုတာကျွန်တော်ဘုံမနေ့ကရောက်လာတဲ့ဘုံကြီးကြောင့်ပေါ့ဟုတ်ပါဘူးဝက်ချက်တဲ့ဘုံကြီးဟေးဝက်ချက်တဲ့ဘုံကြီးရောက်ခဲ့ဝက်ချက်တဲ့ဘုံကြောင့်တော့မှာဝက်ချက်တဲ့ဘုံမနေ့ကရောက်ခဲ့အဲ့ဆရာတော်ကြီးဓမ္မလင်္ကာနဲ့ဆွေးနွေးခဲ့တယ်ဟုတ်ပြီအဲ့တော့ဖပတဲမှာဘင်းလုံငန်းပါလေလောက်
ပြောအဲ့လိုဟိုသွားလာရင်းနဲ့အဲ့သူတို့ကတဲ့ကတယောက်ကတကိတော့ဘယ်မျိုးပေါ့နော်ဘာခါမရတာတွေအဲ့ရသူတို့ဒီအဲ့လိုတတိမမှန်တာတွေကိစ္စနဲ့ပတ်သက်ပြီးတော့တပိတော့ဖုံးဆက်လာတယ်တပိတော့လာကူညီပေးရတယ်အကောင်လေးနာမည်ဘယ်လိုရလဲနာမည်တော့တပိတော့အကောင်လုံး14ရောက်အဖွဲ့တော့သိတယ်အဲ့တော့ဒီကနေ့မနေ့ကဘုံမတွေ့ရလဲ14ရောက်အဖွဲ့ပဲသူတို့အဖွဲ့ကကျွန်တော်တပိတော့တယောက်ချင်းနာမည်တော့မမှတ်တာဘူး14ရောက်အဖွဲ့လို့မှတ်ထားတယ်ဗျာအဲ့ဒါဘယ်လိုပတ်သက်ပြီးတော့မင်းကိုတွေ့ကူညီတောင်းတော့အဲ့လိုမျိုးတရတပိတော့သွားရင်လာတယ်အဲ့လိုမျိုးတရားဝင်တရားပေါ့အတူတော့ကူညီတောင်းလှမ်းတောင်းလိုက်ဆိုသူကအဲ့လိုဖုံးဆက်လာပြီးအခုလှမ်းတောင်းလိုက်အဲ့တော့ကူညီတောင်းတော့မင်းဝင်ကြသူတော့ပတ်သက်ဘလောက်ပေးရတော့တပိတော့အဲ့လိုမျိုးဟိုအခကချင်းငွေနဲ့လိုက်ပေးတာပေါ့ဗျာတပိတော့မေတ္တာနဲ့လိုက်ပေးတာဗျာမေတ္တာနဲ့လိုက်တာဒါပေမဲ့အခချင်းငွေပေးရင်လည်းယူရတယ်ပေါ့မယူဘူးဗျာဟုတ်ဗျာဒါလူပါယူပြရတာဗျာပဲတပိတော့အကူညီတက်တက်ပဲဒါပေမဲ့သူတို့ဟိုလုပ်ငန်းအခုသွားမယ်ဘာလို့ဆိုကားငှားရတော့တပိတော့ကားနဲ့လိုက်ပို့ပေးရကားခါတော့ယူကားကလေးဒါကူအလုပ်ပဲတင်ပါဗျာဆိုတော့ကားလေးငှားအောင်နဲ့မင်းကရှင်းပြီးတယ်ဆိုတော့သူတို့တွေလည်းအစဉ်ပြေတာပေါ့တင်ပါဗျာအေးကောက်ပါလေအဲ့အတွက်လည်းဝမ်းသာပါတယ်ဒါပေမဲ့တချို့ကြောင့်မဟုတ်ဘူးဟိုလူလည်းလူလည်းလုပ်ပြီးပြန်အဆက်လည်းယူသေးတယ်ဆိုတော့ပုံစံမျိုးတွေများတာဟုတ်ပါဗျာဒီမှာအားငယ်လို့အားကိုးပါတယ်ဆိုမှအမှန်တရားကြောက်လို့ရှင်ကြီးကိုရှင်ကြီးကြားတဲ့ဆိုးတွေများတယ်တင်ပါဗျာဘုံဘုံကလူငယ်တွေဘဝကိုအဲ့တော့ဆက်ပြောပါအောင်ဟို
ဘုမိုးစိုးရင်နားအလိုပေါ့မင်းနေနဲ့အခုဒါမျိုးတွေဘယ်လိုတွေ့ဦးလဲဘယ်နှစ်ခုလောက်ရှိလဲတပည့်တပည့်တော်အနေနဲ့တွေ့ဘူးတော့များပါအဲ့တော့မြန်မာပြည်ကလာပြီးတော့ဒီ MOU နဲ့လာတယ်ဒီရောက်တော့ထိုင်းတခေတွေကအလုပ်ကင်မပေးနိုင်ဘူးမပေးနိုင်ဘဲနဲ့အဲ့လိုမျိုးပေါ့နော်ဟိုဟိုဟိုရွှေဒီရွှေပေါ့ဟိုရွှေဒီရွှေကြားထဲမှာဒီမြန်မာကလေးကြီးပွဲစားကြီးကြားထဲမှာပေါ့အဲ့လိုမျိုးမြန်မာလူသမားတွေတော်တော်ဒုက္ခရောက်နေတာတပည့်တော်အနေနဲ့အများကြီးတွေ့ဘူးပါတယ်အေးအဲ့ဒါတွေနဲ့ပတ်သက်လို့ဘယ်လိုဖြေရှင်းနေလဲလာတဲ့လူတွေကဘယ်လိုလာသင့်လဲအဲ့လိုမဖြစ်ဘူးတပည့်တော်ကရှင်းရင်းပြောနေဒီအချိန်မှာတော့မြန်မာနိုင်ငံကလူတွေထိုင်းကိုမလာကြပါနဲ့လို့ပဲကျွန်တော်တားကျင်တယ်ဘာလို့လဲဆိုတော့ MU နဲ့လာလည်းမကျင်းသေးဘူးဒီအောက်လန်းလာလည်းမကျင်းသေးဘူးဘလို့ကြိုက်တဲ့နည်းနဲ့လာလာကျင်တဲ့လောက်လာကျွန်တော်ထိုင်းနိုင်ငံမှာအခုကတပည့်တော်ပြောချင်တာကပတ်စံရှိရင်ရွှေဝယ်လို့ရငွေဝယ်လို့ရကားဝယ်လို့ရဘလို့နည်းမှအလောက်ရှာလို့မရအောင်ထိုင်းနိုင်ငံမှာအလောက်ကရွှေထက်ရှာတယ်အဲ့လိုမလာကြပါနဲ့ထိုင်းနိုင်ငံမှာလာမယ်လို့လာပြီးရေပွဲစားရေစကားကိုမယုံကြပါနဲ့တပည့်တော်အဲ့လိုပဲပြောချင်တယ်အခုထိုင်းနိုင်ငံမှာရှိတဲ့လုပ်ငန်းအချို့ကလည်းအခုကဗီယက်နမ်ဘက်ကိုပြောင်းနေကြများတယ်။ဆက်ပြီးတော့တောင်များတယ်ဗီယက်နမ်ဘက်ကိုပြောင်းရှိကုန်။ဘာကြောင့်လဲ။လုပ်ငန်းတွေလည်းမကောင်းတော့ဘူး။ထိုင်းနိုင်ငံရဲ့တီးပွဲရဲ့စိတ်ချနေမကောင်းတော့ဘူး။အဲ့ဒါကြောင့်မလာကြပါနဲ့လို့ပြောချင်။ထိုင်းကိုမလာကြပါနဲ့လို့ပဲတားချင်တပည့်တော်အဲ့လိုပဲတားချင်။ထိုင်းလာလို့ရှိလို့ချင်းနဲ့ကုန်ပါပဲ။အောက်လမ်းရမယ်လားအထက်လမ်းရမယ်လား MOU နဲ့ပဲလားဘလို့ပဲလားရှင်းပြတော့ဒီအာဏာရှင်စနစ်မှာတော့မနာတာအကောင်းဆုံးပဲဘာလို့လဲလာလိုက်လို့ရှိရင်လည်းဒီလိုမျိုးတာဝန်ယူတာဝန်ခံမှုကဘယ်ကုမ္ပဏီမှကုမ္ပဏီတော့နာမည်တော့ထပ်မပြောချင်ဘူးနော်။တာဝန်ယူတာဝန်ခံမှုရှိတဲ့ကုမ္ပဏီကတော်တော်နည်းပါအဲ့ဒါကြောင့်အဲ့တော့မလာပါနဲ့လို့ပဲတပည့်တော်တားရင်လည်းမလာကြပါနဲ့လို့မှန်တယ်ကြတော့ဟိုအာနာရှင်စနစ်ဆိုတာတဲ့အာနာပိုင်းတွေကအာနာနဲ့ဟိုဒီကထိမ့်သိရမယ်ဒီကုနာလုံသမားအဖွဲ့တွေကိုမထိမ့်သိတော့ကြတော့ဟုတ်တယ်လုတ်ချင်လို့လုံနေတဲ့ဘောပေါ့ဒါသက်ဆိုင်ရာအနေနဲ့အဲ့လိုဟိုဂရီမတီဥပဒေဖောက်ပြက်တဲ့အလုတ်သမားရရှိအဖွဲ့ကိုလည်းထိုက်တဲ့နဲ့အရေးယူတင်တာပေါ့တင်ပါဗျာအဲ့တော့ဝယ်အဲ့လိုပြောတာကောင်းပါလေအနာရှင်လို့ပြောရင်ပြောကြရဒီအချိန်မှာကတော့ချင်းပြောရင်ဟိုမြန်မာလူသမားတခုခုပြဿနာတက်ပြီဆိုရင်ဘယ်သူအကူကြီးတောင်းလို့တောင်းအောင်မသိတဲ့အချိန်မျိုးဖြစ်နေတယ်အဲ့လိုမျိုးအဲ့ဒါအလုတ်သမားတွေကများနေပြီးတော့အလုတ်သမားများဝင်နှန်းပေါ်ဝင်နှန်းအလုတ်ကဈေးချပြီးတော့ခေါ်လို့ရရေတော့ဆိုလို့ရင်တပည့်တော်ရောက်လာထိုင်းရောက်လာကြာပြီရေတော့ဆိုလို့ရင်တတိတွေကကျွန်တော်တပည့်တော်တို့အလုတ်သမားရှာခိုင်းရချော့နေလားအလုတ်သမားရှာခိုင်းပြီးတော့မှဟာငါ့ကိုအလုတ်သမားတယောက်ရှာပေးပါငါမင်းကိုဘယ်လောက်ပေးပါမယ်ဆိုပြီးတော့မှရှာခိုင်းတဲ့ခက်အခုကမဟုတ်ဘူးအခုကတတိအလုတ်ယူမလားဆိုတော့သူ့ဒီမှာကအလုတ်သမားကိုကိုကပြန်ဖားတဲ့ခက်ဖြစ်နေအဲ့လိုဖြစ်နေအလုတ်သမားကိုအလုတ်ရှင်ကိုပြန်ဖားရတယ်ခင်ဗျ။အလုတ်ရှင်ကိုပြန်ဖားရတယ်ခင်ဗျ။အဲ့လိုမျိုးဖြစ်နေ။အဲ့တော့ဟိုမင်းနာမည်ကဧကရစ်ပါ။ဧကရစ်ကိုမြန်မာနိုင်ငံမှာနေရပမာနေခဲ့ရတယ်။ကျွန်တော်ရန်ကုန်မှာပါခင်ဗျ။ရန်ကုန်ဘယ်နာရော။တိုင်းအေးစိန်မြို့လေ။အေးစိန်ဘယ်ရွာဘယ်မြို့။အေးစိန်မြို့ရွာမပါဗျာ။ရွာမရွာမဘယ်နာရဲမှာနေတာ။ရွာမကျွန်တော်တို့ကတမ်းမြစ်ဆိုင်ကိုဝင်လာတာ။ဟုတ်တမ်းမြစ်ဆိုင်ကိုဝင်လာ။တမ်းမြစ်ဆိုင်ကိုဘယ်လဲဘုရားဘာသာမလားတင်ပါဗျာဒီကျွန်တော်နဲ့မင်းအကျင့်ပါနေဟုတ်ပါဘူးအဲ့တော့ဘုံပြောချင်တာကလူနဲ့မဲ့ရွာမထဲမှာနေပါဧကရစ်ပဲလားဧကရစ်ပဲလားမဟုတ်ဧကရစ်ပဲအဲ့တော့လေတင်ပါဗျာမဟုတ်ဘုံနဲ့ဧကရစ်ပဲလားမဟုတ်ဘုံနဲ့မှာအဓိပတိဧကရစ်ဗျာအဓိပတိဧကရစ်မင်းနဲ့မဲ့လည်းကြောက်လောက်ပေါ့အဲ့တော့ခုထိုင်းမှာတကယ်လူငယ်တွေဘလို့ဖြစ်ဖြစ်ရောက်လဲရောက်နေပြီပြန်ပြေးလို့လည်းမရဘူးအဲ့လိုအဲ့လူတွေအခက်ခဲဖြစ်မင်းအကူကြီးပေးနိုင်မလားတပည့်တော်ကအခုညီပေးနိုင်တယ်ဆိုတာတပည့်တော်နဲ့ပတ်သက်တဲ့လူကိုသူတို့ကြည့်တပည့်တော်အခုမှဟိုပေါ့ဟိုအကုန်လုံးတော့မဟုတ်ဘူးပေါ့ဒါတယောက်စားနှစ်ယောက်စားအဲ့လိုမျိုးတပည့်တော်နဲ့ပတ်သက်တဲ့တငယ်ချင်းတွေမှာအလုပ်ရှိလားတငယ်ချင်းအလုပ်ရှိတယ်ဆိုတော့ကျွန်တော်တပည့်တော်အဲ့လိုရှာပေးတာတော့ရှိတယ်အများဆုံးအဖြစ်တော့မရှိတာများတယ်တပည့်တော်လည်းတာဝန်မခံရဘူးတာဝန်မခံရဘူးဆိုတော့ကဟိုအခုအချိန်မှာကဟိုကလင်ကကြီးပွဲသားတွေကတော်တော်များနေတဲ့အထက်ကြောင့်မလို့ဘယ်သူမှတပည့်တော်မယုံရဲဘူးအဲ့လိုမျိုးတပည့်တော်တာဝန်ခံရင်မပို့ရဲဘူးအဲ့လိုမျိုးတော်တပည့်တော်လုတ်ပေးနိုင်တာတခုကတော့မြန်မာပြည်ပြန်မဆိုးရင်မြန်မာပြည်ပို့ပေးမယ်တို့တို့အခုဟိုဟိုပေါ့ဒီ passport ဝတ်ပတ်မယ်စုံစုံလေးနဲ့ MOU နဲ့လာတဲ့လူဆိုလို့ချင်းတို့တခုလိုတိုင်ရင်လည်းဆိုလို့ချင်းတပည့်တော်ဒီခဏဆိုင်ရင်လည်းချိတ်ဆက်ပြီးတော့တို့ရတဲ့ရထားတဲ့အခွင့်အရေးတွေပြန်ရအောင်လို့လုတ်ပေးတပည့်တော်လုတ်ပေးပါရစေလုတ်သမားဆိုရင်ငြင်းချလုတ်ချင်တာတင်ပါဗျာကိုတိုင်ဒီတိုင်နဲ့ချိန်နေဝေးဖြစ်တာမလူချင်းဘူးတို့မှာချိန်ပိုလေးနဲ့စားရတဲ့ဘဝတွေအချိုးအမြတ်ကတို့လာလာနဲ့လကားလာလာဘို့တပည့်တော်တွေ့တဲ့လူဆိုလို့ချင်းအကုန်လုံးကအိမ်ပေါင်းချမ်းပေါင်းရာပေါင်းကြီးလာကြတဲ့လူတွေကြီးပဲချမ်းသာလို့လာကြလို့တယောက်မှမရှိဘူးမြန်မာပြည်မှာလည်းအဲ့လိုဒုက္ခတွေရောက်လာကြလူတွေကြီးပဲဟုတ်တယ်အဲ့လိုမျိုးဒီကြားထဲမှာဒီလိုရောက်လာဖြစ်လာပြီးတော့ဒီမှာကိုကြီးမစားနိုင်တဲ့အဲ့လိုပွဲစားတွေကသူတို့တင်တာတောင်းလိုက်တာသမခ9000 3000 4000အဲ့လိုတောင်းလိုက်တာဒီဘက်ကအဲ့လိုတောင်းလိုက်တာဒါပေမဲ့မြန်မာပြည်ငွေနဲ့တက်လို့ရင်သူတို့တင်9000ဆိုမြန်မာငွေနဲ့တက်ရင်3,500အဲ့
အဲ့လိုမျိုး၄00ဆိုမြောင်အတွက်သိန်း40ပေါ့အဲ့လိုမျိုးတောင်းမှာသူအလောက်ကိုဖြစ်သွားတာအဲ့လိုမျိုး40 40 40 40 50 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 50
ဲ့လိုမျိုးဟောအဲ့ဒါဘယ်ကုမ္ပဏီလဲကိုသွင်းနေတဲ့ကုမ္ပဏီอ่ะကုမ္ပဏီနာမည်တော့တပည့်တော်ပြောလို့မရဘူးမကောင်းလို့ပေါ့မကောင်းလို့ပြရအဲ့ဒါအဲ့တပည့်တော်อ่ะကုမ္ပဏီနာမည်တော့ပြောလို့မရဘူးပုံကျန်တဲ့လူတွေအဲ့ကုမ္ပဏီသွားဆက်သွယ်ရင်ဘိုးဒုက္ခရောက်တော့မှာပေါ့ရှင်းပါဗျာပမာပါလीအဲ့ကြောင့်ကုမ္ပဏီနာမည်ပြောမရအောင်ဆိုမင်းအဲ့ကုမ္ပဏီနာမည်ကပတ်သက်ရတာလို့လားပတ်သက်တော့မရတာဟုတ်ဗျာတပည့်တော်စီကန်းပေါ့ဟုတ်ကဲ့နောက်တစ်ခုတော့ယူလမ်းစနေနေ့နဲ့စားတဲ့ကုမ္ပဏီကစနေနေ့နဲ့စားပြီးတော့ကြာပြီးနိုင်မယ်ဆုံးတဲ့ကုမ္ပဏီ။အေးပေါ်ဒီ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 ပေါ်ရတယ်။တရရတော့ပြောလို့မရဘူး။အေးပေါ်အေးပေါ်အဲ့ဒါသူတို့သူတို့တိသွားရင်လည်းမကောင်းဘူး။အဲကျွန်တော်အိမ်နေပြတ်မှုတွေပိုင်းနဲ့တရားဆိုလို့ရတယ်။ခိုင်လုံးနဲ့ထောက်ထားမှရှိဘူး။အိမ်နေပြတ်မှုဘယ်လိုလဲ။ဒီမှာဘယ်လိုလဲ။ဒီမှာဘယ်လိုကမတ်ချက်ကလေး။ဘယ်လိုကမတ်ချက်ဘယ်လိုတွူပါလိ။တရားဆိုလို့ရတယ်။ဒီပေါ်ဒီပေါ်ကောင်းမှုတော့ကောင်းမှုချာဒီတော့တော့ပြေဝင်ပေါ့ဟိုကွာဒီကောင်းမှုဝင်နေလည်းမဟုတ်ဘူးလေဘာမှလည်းမဟုတ်ဘူးနည်းဘာမှမတက်ဆိုင်မနေတယ်လို့ဘာထောက်ထားနဲ့ပြောရတယ်ဒီပေါ်ဘုမောအခုလိုလာတာဒီဒီမြန်မာနိုင်ငံတန်ရုံအနေနဲ့ကြတော့လုတ်ပြေးတာတွေတော်တော်စနစ်ကြတယ်ပေါ့အတို့လားမြန်မာနိုင်ငံတန်ရုံကအခုကျွန်တော်လာပြီးတော့ဟိုတိုင်တာတော့နှစ်ခါရှိသွားပြီပေါ့တရားဝင်တိုင်ကြတာတော့ကျွန်တော်လည်းပတ်သက်တိုင်ကြတာနှစ်ခါရှိသွားပြီလုတ်ပြေးပါတယ်ဒီလိုဆိုတော့တခါကြီးခုနကတခါပြောရအနာရှင်အစိုးရလူခေါ်မဲ့စားရေးကြည့်တာတခါတော့ဒီအစိုးရနဲ့ပတ်သက်တဲ့ဒီတန်အရာရှိစက်တာတခါကြီးခုနအနာရှင်အစိုးရလူပြောလိုက်တဲ့ဥစ္စာသူတို့လုတ်ခဲ့တာဥစ္စာမှမပြောလို့ဒါတော့လည်းခုဆက်ဆံနေတဲ့တန်အရာရှိတယ်အဆင်ပြေတော့အပြစ်မတင်သေးဘူးဥစ္စာဘောမတယ်ပေါ့ဘူးတော့တင်ပါဗျာဒါတော့ကိုယ့်ကိုယ်ကအဲ့လိုမျိုးကဒီအစိုးရအချိန်မှာမလာအောင်နဲ့ဆိုတော့ဒီလိုမျိုးဒီမှာရောက်လာလို့ရှိလို့ချင်းကိုယ့်ဘက်ကဖြစ်နေတဲ့ပြဿနာတွေကြောင့်လူတွေကဗမာပြည်ကဖြစ်နေတဲ့အသက်ပေးအန္တရာယ်ဝင်ရေးအန္တရာယ်နဲ့ပြေးလာတယ်ဒီအစိုးရအချိန်မှာလာလို့ရှိရင်ထိုင်းနိုင်ငံမှာလည်းပူဆိုးမယ်ဆိုတော့ဟောက်ပြောတယ်ဟိုဖြစ်နေတာမြန်မာနိုင်ငံဆိုရင်တိတ်ပြီးမလေးစားခြင်းအဲမလေးအဲ့လိုမျိုးဖြစ်တာဒီလိုမျိုးအချိန်ကြီးမြန်မာပြည်သားတွေမြန်မာဆိုအဲရရှိလာမယ်ဆိုတော့မကြောက်တော့အဲ့တော့တရားဝင်အစ်မဟုတ်တော့ဘူးသူတို့ထင်တာတရားဘလို့တရားဝင်အစ်မဟုတ်တော့ဘူးမြန်မာအစိုးရကတရားဝင်တရားဝင်အစ်မမပြုတ်ထားဘူးအခုအာဆီယံကလည်းအစ်မမပြုတ်ထားဘူးအဲ့ဒါကြောင့်မို့လို့ဖြစ်နေတဲ့အခါကျတော့နည်းနည်းလေးလောက်ကြရင်လည်းဟုတ်ပါဘူးရှင်းပြောလို့ရရင်ဒါပေမဲ့သူတို့ရှင်းပြနေတာနှစ်မေနှစ်ခါကောနှစ်ခါလုံးအဆင်ပြေနေဆိုရင်တော့မြန်မာတိုင်းကမှဂျွန်းပြင်းနေနေအရေးကြီးကထိုင်းမှာလှုပ်လှုပ်နေတဲ့လူ့သမားရဲ့အတွက်ဒီမှာတန်ယုံကိုခီးဆိုင်ပေးနေတယ်လို့ပဲဘုံဘုံတော့အခုမင်းတို့ပြောနေတာမြင်မိတယ်လေဟိုကိုမအားကိုးရမရှိတော့လဲရှိတာလေးကိုအားကိုးနေရတာပေါ့ကွာကောင်းလို့တော့မဟုတ်ဘူးပေါ့တင်ပါဗျာဟုတ်တယ်မလားအဲ့ဒါဘုံဘုံအမြင်ပေါ့ဘုံဘုံနေနေကြောင်းလဲဟိုရှိနေတဲ့အခြေအနေမှာအကောင်းဆုံးကိုဖြတ်တန်းတဲ့နေရာမှာမကောင်းတော့လဲအောက်ငန်းနဲ့မနှမ်းတော့လဲပြင်းနဲ့ရှူနဲ့တို့တွေဆက်လို့မှာဟိုမှာလဲစစ်တွေပြေးနေရတာကွာတင်ပါဗျာစားစရာလည်းမရှိဘူးလုပ်စရာလည်းမရှိဘူးဒေသတွေလည်းတော်တော်များများအလုတ်တွေပေါ်ခဲ့ပြီအခုအလုတ်တွေမပေါ်တဲ့အဖြစ်အလုတ်ရှင်တွေပါထွက်ပြေးနေရတော့လာကြမှာပဲကွာမင်းကမလာပါနဲ့တားလေတပည့်တော်တော့မလာပါနဲ့ပဲတားခြင်းအေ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 းမလာပါနဲ့ဆိုတာကဟိုရန်နပန်းတိုင်းမျိုးမလာကြနဲ့လာဆိုလို့ရှိလို့ရှိရင်ကိုယ်တငယ်ချင်းမိတ်ဆွေပေါင်းတင်ရဟာငါးစီမှာအလုတ်ရှိရလာကြဆိုလို့ရှိရင်အဲ့လိုမျိုးဆိုတော့လာဟိုကုမ္ပဏီနဲ့ပတ်သက်ပြီးတော့ဗာအောက်လန်းကလာဟိုထိုင်းရောက်ဟိုပွဲစားတွေရှိရဟိုအဲဒီမှာလာခဲ့ဘလောက်သူလာခဲ့ဘလို့ဆိုအဲ့လိုမျိုးလဲယုံမယုံကြည်ကြပါနဲ့လို့တပည့်တော်ပြောတယ်အဲ့တော့ဧကရစ်နော်ဟုတ်ကဲ့ဧကရစ်ကိုဒီပလီဧကရစ်ကြီးကိုပြင်ချင်တာကအောက်လန်းလာတဲ့ကုန်ကြမ်းစည်းနဲ့အခုလို MOU တွေနဲ့လက်မှတ်ထိုးပြီးလာတဲ့ကုန်ကြမ်းစည်းကဘာကွာလဲဘလို့ပဲလာလာခြင်းများကုန်ကြမ်းစည်းကတော့သူ့သူဟိုအတူတူပဲဘလို့ကြိုက်တဲ့နည်းနဲ့လာကြိုက်တဲ့နည်းနဲ့လာထိုင်းရောက်ရင်ဒုက္ခရောက်မှာပဲမယုံမရအောင်ဆိုတပည့်တော်လေပင်လာခဲ့လိုက်ဟုတ်ပြီအိုးလူတိုင်းလည်းမရောက်ဘူးရောက်တဲ့လူကများတယ်ပေါ့ရောက်တဲ့လူကများတယ်ကျွန်တော်တပည့်တော်ပြောသလိုပါဟိုပေါ့ဟိုညီကိုမောင်နှမတငယ်ချင်းကတိလို့ခေါ်တဲ့လူဆိုဒါဆိုတတ်တာလေပွဲစားစကားယုံပြီးလာလိုက်တာနဲ့ထိုင်းရောက်လို့ရှင်အ ਨੇ သုံးဒုက္ခမရောက်ဘူးဆိုလို့ရှားတယ်အပွဲစားညီကိုမောင်နှမပါဟန်ဆောင်နေဘယ်လိုလုပ်မလို့အပွဲစားညီကိုမောင်နှမပဲလို့ပြောပြီးတော့လာတော့ကြာရောက်လာတော့လို့ရှင်ရလေချိလေးလူပါဘွာလားဝါတယ်အလုတ်ရှင်တွေကလုံမပေါ်လာတော့အခုဒီဖြစ်တဲ့ပြဿနာဆိုဘယ်လိုဖြစ်မလဲဆိုတော့ဒီကလူတောင်ဝင်ကန်ကူးစလေဟိုကပြဿနာမပေးနိုင်ဘူးကြည့်ကြတဲ့နေရာတိုင်လို့ပြောတာဩအဲ့လိုမျိုးအဲ့ဒီကကူးစလေတောင်ဝင်ကန်ကူးစလေဟိုကကြတဲ့နေရာတိုင်ဆိုလို့သူကတိုင်တာဩအဲ့လိုမျိုးသူကပြဿနာရအောင်မေးတောင်းမယ်ပြီးရင်သူရတဲ့အလုတ်လေးသူကပြန်သွားမယ်အဲ့လိုမျိုးဟဲ့သူကအခုတိုက်တဲ့နေရာကြိုက်တဲ့နေရာကိုတိုင်သူတို့ဒီလိုရောက်လာ
အဲ့လိုပုံစံမျိုးရှိတယ်ပေါ့အဲ့လိုမျိုးဗမာဗမာချင်းပေါ့ဗမာဗမာချင်းနော်ဗမာချင်းကဗမာအချင်းချင်းကကြက်တဲ့နေရာတိုင်กว่าဆိုလို့အဲ့လိုလောက်တာအဲ့လိုကောင်းလေးရှိတယ်ထိုင်းနိုင်ငံမှာဟိုရုပ်မာတာပေါ့အဲ့လိုမျိုးအဲ့လိုကဗမာအချင်းချင်းပဲအဲ့လိုတပည့်တော်ဆိုခဏခဏကြုံမှုတယ်ဟိုကြက်တဲ့နေရာတိုင်ကိုယ်စားกว่าမလေးရှားသွားမယ်ကိုရီးယားသွားမယ်ဆိုရင်တမျိုးပေါ့ကွာထိုင်းရတော့ဟိုဝင်လေထွက်လေဆိုတဲ့စိတ်တွေလည်းရှိကြတာဟုတ်ยาวีอ่ะเปลี่ยนละมั้ยกัวแม้สอกก็เปลี่ยนละมั้ยกัวเออดูป่อโอ้โหชิมแม้อ่ะเปียวๆดีมากဆောင်ရွက်ချက်များသည်တန်တရာလွတ်မြောက်ရေးသာမကပါသာသာသနာနှင့်လူမျိုးမရွေးစောင့်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကိုင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချက်များ၁ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်၂မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်၃အမျိုးဘာသာသာနာတော်ခုရုံးလို့၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်စည်သူများကိုဖော်ထုတ်ကားစီကာဝယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာဝယ်တားစီကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ